အလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Bernardo Silva အတွက် Paris Saint-Germain ကကာလာနဲ့ကာလာမူကို Manchester City ကပယ်ချလိုက်ပါတယ် PSG အသင်းဘက်ကကာလာနဲ့ Euro 80ကို Man City ကကာလာမူပယ်ချခဲ့ပြီးနောက်ဒီစားမောက်ကိုရောင်းထုတ်ဖို့အစီအစဉ်မရှိသလိုတကယ်လို့များအသင်းကထွက်ခွာမယ်ဆိုရင်တောင်မှ Euro 100ထိဈေးသတ်မှတ်ထားတယ်လို့လည်းဆိုထားတယ်လက်ရှိမှာတော့ Manchester City အသင်းကဒါဘနာဒူဆူဘောက်ကိုဒါရောင်းချဖို့အစီအစဉ်မရှိပေမဲ့သူတို့အသင်းဘက်ကအခုပြီးခဲ့တဲ့ဒါနှစ်ရာသီပိတ်မှာအက်စတိုဗီလာနဲ့ပွဲကဖြစ်ရတဲ့ပတ်သက်လို့ပိတ်သက်တယောက်ကိုပွဲပယ်ပြစ်ဒဏ်ချလိုက်တယ်။အဲ့ဒါကတော့ကိုသမောက်အိုဆွန်ကိုပွဲအပြီးမှာစီတီပိတ်သက်တဲ့အောင်ပွဲခံရင်ဒါပြစ်ဒဏ်ကျူးလွန်တိုက်ခိုက်ခဲ့တဲ့အတွက်အိုက်ပိတ်သက်ကို3နှစ်ပွဲကြီးကွင်းပိတ်ပင်လိုက်တယ်လို့စီတီဘက်ကထုတ်ပြန်ကြေညာခဲ့တယ်။အိုက်ပွဲပြီးမှမန်ချက်စတာစီတီပြိတ္တတဲ့အားလုံးကွင်းထဲဝင်အောင်ပွဲခံတဲ့အချိန်ဒါပွဲအတွက်မှလက်စွမ်းပြနေတဲ့အက်စတိုဗီလာကိုသမောက်ကိုမန်စီတီပြိတ္တတူကဒါနှောက်ယှက်တိုက်ခတ်မှုတွေပြုလုပ်ခဲ့တဲ့အတွက်စီတီကပြစ်ဒဏ်ချခဲ့တာလည်းဖြစ်တယ်။မန်ချက်စတာစီတီအသင်းကလည်းဒါပက်ဂွာဒီယိုလာကိုတက်တန်းတိုးနိုင်ဖို့ကိုအချိန်ဟုန်မြင့်ကြိုးပမ်းနေဆဲဖြစ်တယ်။ဂွာဒီယိုလာကလည်း2023မှာစီတီနဲ့စာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့စီတီမှာဆက်နေမလားထွက်ခွာသွားမလားမသိကြပဲဖြစ်နေတဲ့အချိန်ကစားမတွေရောပြေးသက်တွေရောအသင်းတာဝန်ရှိသူတွေနဲ့ပိုင်ရှင်ဖြစ်သူတွေကဂွာဒီယိုလာကလပ်အသင်းမှာကာလရှည်ကြာဆက်နေဖို့ကသူ့ရဲ့နံပါတ်1ပြည့်မှတ်ဖြစ်တယ်လို့ဆိုတဲ့ဂွာဒီယိုလာကတော့ဆာဂျီယိုဂိုမက်စ်ကိုခေါ်ယူခဲ့ပြီးနောက်ထပ်ကစားမတစ်ယောက်ကိုထပ်မံခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုလို့အပြောင်းရွှေ့ဈေးကွက်ပိတ်ပြီးလို့ဆိုထားပါတယ်အန်ဒါလက်ရဲ့ဘယ်နောက်ခံလူကစားမကိုဂျောက်ကန်ဆယ်လိုရဲ့အရန်ဖြစ်ခေါ်ယူခဲ့ပြီးနောက်ဈေးကွက်တွင်မှာသူတို့ transfer window ကိုထပ်ပြီးတော့လှုပ်ရှားဖို့မရှိတော့ဘူးလို့ဆိုတဲ့ Chelsea အသင်းကလည်းလက်ရှိမှာ Pierre Emerick Aubameyang ကိုခေါ်ယူဖို့အချိန်ဟုန်မြင့်ကြိုးပမ်းလျက်ရှိတယ် report တွေရ Chelsea က Euro 28တန်းထိပေးဖို့သဘောတူထားသလိုအပိုစုချင်းငွေ3တန်းကိုလည်း Barcelona ကထပ်မံရရှိဖို့နဲ့စုစုပေါင်းတန်း30ထိရဖို့တည်ညှိနှိုင်းနေဆဲဖြစ်တယ်ဒီပြောင်းရွှေ့အတွက်ဒါပြီးခဲ့တဲ့အင်ကာနေတုန်းကဆွေးနွေးမှုကတော်တော်လေးpositive ဆိုင်ကြောင်းတဲ့မကြမီဖြစ်ပေါ်လာဖို့ရှိတယ်လို့လည်းဖော်ပြထားတယ်။ Chelsea နေနဲ့လက်ရှိမှာတော့သူတို့အသင်းက target ထားနေတဲ့ Wesley Fofana ကိုရဖို့အသေးအတန်လုပ်နေစေဖြစ်တယ်။ခတ်တာက Leicester City ရဲ့နီးပြ Brandon Rodgers က Wesley Fofana ဟာရောင်းထုတ်ရမယ့်ကစားမမျိုးမဟုတ်ဘူးလို့ဆိုခဲ့ပြီးတော့သူ့ရဲ့အပြောင်းအရွှေ့ကိုငြင်းဆန်ထားစေဖြစ်တယ်။လက်ရှိမှာတော့ Chelsea ဘက်က Fofana ကိုဒါ9နှစ်စာချုပ်ထိစာချုပ်ချုပ်ဆိုပြီးတော့ဒါပေါင်တန်း80ကျော်ပေးဖို့ထိတော့စဉ်းစားထားတာလည်းဖြစ်ပါတယ်။တစ်ချိန်တည်းမှာပဲ Wesley Fofana ရဲ့အပြောင်းအရွှေ့ကလည်းဒါဖြစ်ဖို့ခက်တဲ့ချိန်မှာ Chelsea ဘက်ကတော့ဒါသူတို့အနေနဲ့အခြားနောက်ခံလူတယောက်ကိုတော့ target ထားဖို့ဒီ plan B ထားထားဆဲဖြစ်တယ်လို့ဆိုထားပါတယ်။ Chelsea အသင်းကလည်း Christian Pulisic ကိုအစကအငှားမချဘူးလို့ဆုံးဖြတ်ထားပေမဲ့တကယ်လို့ Pulisic ကိုစာချုပ်တက်တန်းတိုးနိုင်ခဲ့ရင်အငှားချသွားမယ်လို့ဆိုပါတယ်။နှစ်နှစ်စာချုပ်ပဲကျန်တော့တဲ့ Christian Pulisic ကို Chelsea ကနောက်ထပ်တစ်နှစ်သို့မဟုတ်နှစ်နှစ်တက်တန်းတိုးခဲ့လို့ရှိရင်အသင်းဘက်ကအငှားထွက်ခွာဝင်ပြုမယ်လို့ဆိုသလိုသူ့ကို United ကလိုချင်နေတာလည်းဖြစ်တယ်။ Chelsea အနေနဲ့လက်ရှိမှာ Anthony Gordon ကိုလိုချင်တဲ့အတွက်ကမ်းလှမ်းမှုနှစ်ကြိမ်ပြုလုပ်ခဲ့တယ်။ပေါင်တန်း40မှာတစ်ခါ55တန်းမှာတစ်ခါနှစ်ကြိမ်ဆုံးကမ်းလှမ်းမှုပယ်ချခံရတယ်။ဒါပေမဲ့ Chelsea ဘက်ကကွင်းလယ်ကစားပါ Billy Gilmore နဲ့တိုက်စစ်မှု Michy Batshuayi တို့ကိုအလိုက်ပေးပြီးတော့ Everton ကိုထပ်ပြီးကမ်းလှမ်းထားလို့ Everton ရဲ့ကုန်ပြတ်မှုကိုစောင့်မျှော်နေတယ်လို့ဆိုပါတယ်။ Watson ကလည်း Chelsea နောက်ခံလူ Emerson ကိုခေါ်ယူဖို့တဖြည်းဖြည်းနှိစက်လာပါတယ်။ Lazio နဲ့အပြောင်းအရွှေ့ပြက်ပြက်ခဲ့ပြီးနောက် Emerson ကို Watson ရဲ့နှိပြဒီဘုံဝိုက်ကရအောင်ခေါ်ဖို့ကြိုးပမ်းနေပြီးတော့ညှိနှိုင်းမှုတွေအစဉ်ပြေလို့နှိပါဖြစ်တော့မယ်လို့ဆိုပါတယ်ဒါရိကစိတ်ဝင်စားစရာနောက်ဆုံးရအကစားတဲ့ပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြင်း